မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ Microsoft Excel မှာရန်အသုံးဝင်တဲ့ဆဲခွက်တွေကိုကြော်ပြီးတော့နံပါတ်စင်လေးတွေကိုအစင်လိုက်တက်တဲ့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်တို့က Excel ထဲမှာနံပါတ်စင်လေးတွေ auto တက်တဲ့အခါမှာတခါတည်း auto fill ဆွဲချကြတယ်ပေါ့နော်ဒီလိုမျိုး auto fill ဆွဲတဲ့အခါမှာ row တစ်ခုကိုဖြတ်လိုက်တဲ့အခါဒါမှမဟုတ် row တစ်ခုထပ်ပြီးတော့တိုးတဲ့အခါမျိုးမှာဆိုရင်နံပါတ်စင်လေးတွေကအစင်လိုက်မဖြစ်တော့ဘဲနဲ့လိုတိုးပိုရှော့တွေကျွန်တော်တို့ဖြစ်သွားတာမျိုးတွေကြုံတွေ့ရတယ်ဒီတော့ကျွန်တော်တို့ကနံပါတ်စင်လေးတွေကို Excel ထဲမှာဆဲခွက်လေးတွေကိုကြော်ပြီးတော့မှဒါမှမဟုတ် row တစ်ခုကိုဖြတ်လိုက်တိုင်း column တစ်ခုကိုဖြတ်လိုက်တိုင်းမှာသူ့လိုနံပါတ်စင်လေးတွေအစင်လိုက်ဖြစ်နေတဲ့ပုံစံလေးကိုကျွန်တော်ဒီရဲ့သင်ခန်းစာလေးမှာလောက်ပြပေးသွားမှာဖြစ်ပါတယ်ဒါလေးတွေကိုလက်တွေ့လောက်ပြဖို့အတွက် Excel software လေးတစ်ချက်လောက်ဖွင့်လိုက်မယ်ဒီရဲ့သင်ခန်းစာကိုပြပေးဖို့ရာအတွက်နမူနာဇယားကွက်လေးဆွဲထားတယ်ပေါ့နော်ဒီဇယားကွက်လေးကိုတစ်ချက်လောက်အရင်ဆုံးဖွင့်လိုက်ပါမယ်ဖွင့်လာပြီဆိုရင်တော့အခုဒီမှာကျွန်တော်ဇယား file လေးတစ်ခုဆွဲထားလိုက်တယ်ကျွန်တော်တို့နံပါတ်စင်တွေရှိမယ်အမည်တွေရှိမယ်အချက်အလက်တွေရှိမယ်ပေါ့နော်ဒါလေးကတော့ကျွန်တော်ကထင်သာမြင်သာလေးရှိအောင်လုပ်ပြပေးထားတာဖြစ်ပါတယ်ဒီတော့ကျွန်တော်တို့ကဒီမှာဆိုရင်နံပါတ်စင်1 2 3ဆိုပြီးတော့မှတခါတည်းကျွန်တော်တို့သူ့ရဲ့နာမည်လေးတွေရေးထားတဲ့ဆဲကွက်လေးတွေကိုပဲနံပါတ်စင်1 2 3အစင်လိုက်တက်ထားတယ်အောက်မှာကျွန်တော်တို့ဘာမှမရေးထားတဲ့အကွက်တွေဆိုရင်တော့နံပါတ်စင်လေးတွေကတက်မပေးထားဘူးပေါ့နော်ဒါကိုကျွန်တော်တို့က formula လေးချပြီးတော့မှပြုလုပ်ရမှာဖြစ်ပါတယ်ဒီရဲ့နံပါတ်စင်လေးတွေကကျွန်တော်တို့ရိုက်ထည့်တာမဟုတ်ဘဲနဲ့ formula ချပြီးတော့မှပြုလုပ်ထားတာဖြစ်ပါတယ်ဒီတော့ဒါလေးကိုကျွန်တော်တို့ကအရင်ဆုံး formula လေးချကြည့်လိုက်မယ်ဒါကြောင့်ညီမျှခြင်းလေးထိုးလိုက်ပါမယ်ပြီးရင်တော့ကျွန်တော်တို့ကဘာ formula သုံးပေးရမလဲဆိုတော့ if function နဲ့တွဲပြီးတော့မှသုံးပေးရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က ifs လို့ပြီးတော့ရေးလိုက်ပါမယ်ညီမျှခြင်းလေးထိုး if ရေးပါတယ်တက်လေးကုန်လိုက်မယ် logical တက်စပြီးတော့မှတောင်းပါတယ် logical တက်တောင်းတဲ့အခါမှာကျွန်တော်တို့ကဒီရဲ့အမည်ရေးထားတဲ့ဆဲခွက်ကိုပဲကျွန်တော်တို့ကအခြေခံပြီးတော့ formula ချချင်တာဖြစ်တဲ့အတွက်ဒီရဲ့အမည်ရေးထားတဲ့အကွက်လေးကလောလောဆယ်ကျွန်တော်တို့ formula ရေးတဲ့အခါမှာကလစ်ထောက်လို့မရဘူးဖြစ်နေတယ်ဒါကြောင့်မရတဲ့အတွက်သူ့ရဲ့ဆဲခွက်ရှိတဲ့နေရာလေးကိုကြည့်လိုက်တော့ကျွန်တော်တို့ column B row number 2မှာရှိတယ်ဒါကြောင့်ကျွန်တော်တို့ B2 ဆိုပြီးတော့ရိုက်ထည့်လိုက်ပါတယ်ဒီရဲ့ B2 ဆိုတဲ့ဆဲခွက်လေးကညီညာချင်းညီသလားဆိုပြီးတော့မေးလိုက်ပါမယ် double quote ပေါ့ကျွန်တော်ဒီပုံစံတန်းလေးရေးလိုက်ပါတယ်ဆိုလိုလိုက်တဲ့သဘောလေးကဒီရဲ့ B2 ဆိုတဲ့ဆဲခွက်လေးမှာစာရီဘာမှရေးမထားဘူးလားဆိုပြီးတော့မှကျွန်တော်ရေးလိုက်တာဖြစ်ပါတယ်ဒီလိုပုံစံလေးရေးပြီးသွားပြီဆိုရင်တော့ comma ခံလိုက်ပါမယ်comma လေးခံပြီးသွားပြီဆိုရင်တော့ if function ရဲ့သဘောတရားအရ logical တက်ပြီးရဆိုရင်သူက value is true ဆိုပြီးတော့လာပါတယ်အကယ်၍ဒီရဲ့ဆဲခွက်လေးမှာဒါကျွန်တော်တို့ကဘာမှမရေးထားခဲ့တာမှန်လို့ဆိုရင်ကျွန်တော်တို့ဘာပြမှာလဲဆိုပြီးတော့မေးပါတယ်ကျွန်တော်တို့ကဘာမှမပြချင်တာဖြစ်တဲ့အတွက် double quote ပြန်ပြီးတော့မှရေးလိုက်တယ်ပြီးရင်တော့ comma နောက်တစ်ခုက value is for ဒီရဲ့ဆဲခွက်လေးမှာဒါတစ်ခုခုရေးထားခဲ့တယ်ဆိုရင်တော့ကျွန်တော်တို့ဘာပြမှာလဲဆိုပြီးတော့မှမေးပေးရမှာဖြစ်ပါတယ်ဒီတော့တကယ်လို့ဒါဒီရဲ့ဆဲခွက်လေးမှာကျွန်တော်တို့ကတစ်ခုခုရေးထားလိုက်တယ်ဆိုရင်တော့ကျွန်တော်တို့က count A နဲ့ပြန်ပြီးတော့မှတွဲသုံးပါမယ် count A ရေးတွက်ပါမယ်ဘယ်လိုမျိုးရေးတွက်မှာလဲကျွန်တော်တို့က B2 is to B2 ဆိုပြီးတော့မှရေးလိုက်ပါမယ် B2 is to B2 ဆိုပြီးတော့ရေးလိုက်မယ်ကွင်းလေးပြန်ပိတ်လိုက်ပါမယ်နောက်ထပ်ကွင်းတစ်ကွင်းပြန်ပိတ်ပြီးတော့ enter လေးခောက်ကြည့်လိုက်မယ်ဒါဆိုရင်တော့သူက1ဆိုပြီးတော့ပေါ်နေပါတယ်ကျွန်တော်တို့က auto fill လေးဆွဲကြည့်လိုက်တဲ့အချိန်မှာဆိုရင်သူကအကုန်လုံးကို1တွေကြီးပဲဝင်နေတယ်ဒီတော့ကျွန်တော်တို့ကဘာလုပ်ပေးရလဲဆိုတော့ဒီရဲ့ formula တက်ထားတဲ့ဆွဲခွက်လေးမှာ double click ပြန်နှိပ်ပြီးတော့ရှေ့က B2 ဆိုတဲ့ဆွဲခွက်လေးမှာ F4 လေးနဲ့ lock ခတ်ပေးရပါမယ်လက်တော့ keyboard နဲ့ကိုကသုံးတယ်ဆိုရင်တော့ F5 ရဲ့ F4 ရဲ့တွဲနှိပ်ပြီးတော့မှ lock လေးခတ်ပေးလိုက်ပါမယ်ဒီလိုမျိုး lock ခတ်ပြီးသွားပြီဆိုမှ enter လေးခောက်လိုက်မယ်ပြီးရင်တော့ကျွန်တော်တို့ auto fill လေးပြန်ပြီးတော့ဆွဲကြည့်လိုက်ကျွန်တော်တို့ဒီဘက်မှာနာမည်လေးတွေရေးထားတဲ့ဆဲခွက်လေးတွေကိုတော့1 နဲ့ 3အစင်လိုက်တက်သွားတာကိုတွေ့ရလိမ့်မယ်ဘာမှမရေးထားတဲ့အကွက်ဆိုရင်တော့သူကနံပါတ်စင်လေးတွေကို auto တက်မှာမဟုတ်ဘူးပေါ့နော်ဒီတော့ကျွန်တော်တို့ကဒီမှာဆဲခွက်အလွတ်လေးမှာတစ်ခုခုလေးကျွန်တော်တို့အမည်တစ်ခုခုလေးရေးကြည့်လိုက်မယ် enter လေးခောက်လိုက်တယ်ဆိုရင်သူကဒီဆဲခွက်တွေမှာတစ်ခုခုရေးလိုက်တယ်ဆိုရင်တော့ရှေ့မှာသူကနံပါတ်စင်လေးတွေတက်ပေးသွားလိမ့်မယ် control z ပြန်ခေါ်လိုက်မယ်ဒါမှမဟုတ် name ဆိုတဲ့ဆဲခွက်လေးကို delete နဲ့ဖြတ်လိုက်တယ်ဆိုရင်တော့သူ့လိုနံပါတ်စင်လေးတွေက auto တက်ပေးသွားတာလေးတွေတွေ့ရပါလိမ့်မယ်ဒါကတော့ကျွန်တော်တို့မတူညီတဲ့ဇယားခွက်လေးမှာတစ်ချက်လောက်လုပ်ပြပေးတာပေါ့နော်နောက်ထပ်မတူညီတဲ့ဇယား file လေးတစ်ဖိုင်လောက်ကျွန်တော်ထပ်ပြီးတော့လုပ်ပြပေးပါဦးမယ် file နဲ့ကနေပြီးတော့မှကျွန်တော်တို့ဒီမှာ employee data ဆိုပြီးတော့ရေးထားခဲ့တဲ့ဇယား file လေးကိုတစ်ချက်လောက်ဖွင့်လိုက်မယ်အခုဒီမှာလက်ရှိလုပ်ထားတဲ့ကျွန်တော်နံပါတ်စင်တွေကို delete နဲ့ဖြတ်ပစ်လိုက်ပါမယ်
အခုဒီမှာဆိုရင်ကျွန်တော်တို့က item မျိုးမြည်တွေရေးတယ်ဒါမှမဟုတ်ကျွန်တော်တို့ကဒီဝန်ထမ်းနာမည်တွေရေးတယ်ပေါ့နော်အဲ့တော့နာမည်တွေဒါမှမဟုတ်မျိုးမြည်တွေကိုကျွန်တော်တို့ကထပ်ပြီးတော့တိုးလိုက်တဲ့အခါမှာပဲဖြစ်ဖြစ် row တွေကို short လိုက်ချင်တဲ့အခါမှာပဲဖြစ်ဖြစ်ဖြတ်လိုက်တဲ့အခါမှာပဲဖြစ်ဖြစ်နံပါတ်စင်လေးတွေကကျွန်တော်တို့ auto တက်နေတဲ့ပုံစံလေးဖြစ်ပါတယ်အခုလောလောဆယ်တော့နံပါတ်ဆိုတဲ့နေရာလေးမှာကျွန်တော်တို့ပုံမှန်အတိုင်းပဲနံပါတ်စင်လေးတွေတက်လိုက်မယ်1ရယ်2ရယ်ကိုရိုက်ပြီးတော့မှ1နဲ့2နဲ့ကိုဆက်လက်ပေးတယ်ပြီးရင်တော့အောက်ခြေထောင်လေးရနေပြီးတော့မောက်ရဲ့လက်ကလစ်လေးနဲ့ဖိဆွဲပြီးတော့မှ auto fill လေးဆွဲလိုက်မယ်ဒါကကျွန်တော်တို့ပုံမှန်အတိုင်း serial နံပါတ်တွေတက်တာပေါ့နော်ဒီတစ်ခါကျွန်တော်တို့ကဒီဘက်မှာနံပါတ်စင်လေးတွေကိုရိုးမတက်ပဲနဲ့ကျွန်တော်တို့ formula လေးချိန်ပြီးတော့မှတက်ခဲ့လိုက်ပါမယ်ဒါကြောင့်ညီမြချင်းလေးထိုးလိုက်တယ် if function လေးနဲ့ကျွန်တော်တို့တွဲသုံးပါမယ်တက်လေးကုန်လိုက်မယ် logical တက်စပြီးတော့တောင်းပါတယ် logical တက်တောင်းတဲ့အခါမှာကျွန်တော်တို့ကနာမည်လေးရေးထားတဲ့အကွက်ကိုပဲအခြေခံပြီးတော့အလုပ်လုပ်မှာဖြစ်တဲ့အတွက်ဒီအကွက်လေးကို click တစ်ချက်ထောက်လိုက်မယ်ပြီးရင်တော့ဒီအကွက်လေးကညီသလား double quote ပြန်ပြီးတော့ရေးလိုက်မယ် double quote ရေးလိုက်တဲ့အချိန်မှာဒီရဲ့အကွက်လေးကကျွန်တော်တို့ဒီအကွက်မှာဘာမှမရေးထားဘူးလားဆိုပြီးတော့မှကျွန်တော်တို့ပုံစံမျိုးနဲ့ဖြစ်သွားပါတယ် double quote အတွဲထဲမှာဘာမှမထည့်တဲ့အတွက်ဒီအကွက်မှာဘာမှမရှိလို့ဆိုရင် comma လေးခံလိုက်ပါတယ် value is true အကယ်၍ဒါဒီရဲ့ဆဲကွက်လေးမှာဘာမှမရေးထားခဲ့လို့ဆိုရင်ကျွန်တော်တို့ဘာပြမှာလဲဆိုပြီးတော့မေးပါတယ်ကျွန်တော်တို့ကဘာမှမပြချင်တာဖြစ်တဲ့အတွက် double quote လေးပြန်ပြီးတော့ရေးလိုက်ပါတယ် comma ခံတယ် value is for အကယ်၍ဒါဒီရဲ့ဆဲကွက်လေးတွေမှာတခုခုတရားရတာရေးထားခဲ့လို့ဆိုရင်တော့ကျွန်တော်တို့ဆဲကွက်တွေကိုရေးတွက်ပါမယ်ဒါကြောင့်ကောင်း A နဲ့ကျွန်တော်တို့ပြန်ပြီးတော့တွက်လိုက်မယ်ကောင်း A ဆိုပြီးတော့ရေးလိုက်တယ်တက်လေးတစ်ချက်ကုန်လိုက်ပါတယ်ပြီးရင်တော့ကျွန်တော်တို့ C2 is to C2 ဆိုပြီးတော့ရေးလိုက်မယ်ဘာကြောင့်ကျွန်တော်တို့က C2 is to C2 လဲဆိုရင်တော့ column number C မှာရှိတယ် row number အရာ2မှာရှိတဲ့အတွက်ကျွန်တော်တို့ C2 ရေးပါတယ်ပြီးရင်တော့ is to C2 is to C2 ဆိုပြီးတော့ရေးလိုက်တယ်ရှေ့ရ C2 လေးကိုတခါတည်းကျွန်တော်တို့ကကာစာလေးချ F1 နဲ့ F4 လေးနဲ့နှိပ်ပြီးတော့မှ lock လေးခတ်ခဲ့လိုက်ပါတယ်နောက်ဆုံးမှာကာစာပြန်ချကွင်းလေးပြန်ပိတ်တယ်နောက်ထပ်ကွင်းတစ်ကွင်းပြန်ပိတ်ပြီးတော့ enter လေးခောက်လိုက်တယ်ဆိုရင်တော့ဒီမှာကျွန်တော်တို့နံပါတ်စဉ်1ဆိုတာလေးဝင်နေပါလိမ့်မယ်ကျွန်တော်တို့ဒီမှာ auto fill လေးဆွဲချကြည့်လိုက်မယ်1နဲ့3လေးသူ့လိုကျွန်တော်တို့အစင်လိုက်တက်နေတာကိုတွေ့ရပါလိမ့်မယ်ဒါဆိုရင်တော့ကျွန်တော်တို့ဒီမှာလက်ရှိပထမဒီမှာနံပါတ်ဆိုတဲ့နံပါတ်စဉ်တွေကကျွန်တော်တို့ပုံမှန်အတိုင်းပဲ1နဲ့3လေးရိုက်ထည့်ပြီးတော့မှ auto fill နဲ့ဆွဲခဲ့တယ်နောက်က SR နံပါတ်ဆိုရင်တော့ကျွန်တော်တို့ formula လေးချိန်ပြီးတော့မှလုပ်ခဲ့တယ်သူတို့နှစ်ခုကဘာကွာလဲဆိုရင်ကျွန်တော်တို့ဒီမှာ row လေးတွေတစ်ခုထပ်ပြီးတော့ short လိုက်တယ်ဒါမှမဟုတ် row တွေကိုတိုးလိုက်တယ်ဆိုရင် serial number လေးတွေက auto ပြောင်းသွားတဲ့ပုံစံလေးဖြစ်သွားပါလိမ့်မယ်အခုကျွန်တော်ဒီမှာ row တစ်ခုကို short လိုက်ပါမယ်ရှေ့ဆုံးကနေပြီးတော့တစ် row လုံးကိုဆက်လက်မှတ်တယ် keyboard က control ရယ် minus ရယ်နှိပ်ပြီးတော့မှကျွန်တော်တို့ row လေးတွေကို short လိုက်တယ် short လိုက်တဲ့အခါမှာဆိုရင်ရှေ့မှာကျွန်တော်တို့ရိုက်ထည့်ပြီးတော့ auto fill ဆွဲလိုက်တဲ့ number စင်တွေကလုံးဝကျွန်တော်တို့ပြောင်းလဲမှုမရှိဘဲနဲ့9နဲ့6နဲ့ကိုဖြတ်လိုက်တဲ့အတွက်လေးပြီးတော့မှကျွန်တော်တို့ခွန်ရောက်သွားတယ်နောက်မှကျွန်တော်တို့ SR နံပါတ်မှာ formula လေးချိန်ပြီးတော့မှအသုံးပြုခဲ့တာဖြစ်တဲ့အတွက်နောက်ကကျွန်တော်တို့ SR နံပါတ်မှာတော့ row တစ်ခုကိုဖြတ်လိုက်တဲ့အချိန်မှာဆိုရင်လေ1နဲ့3လေးသူ့လိုအစင်လိုက်တက်နေတာကိုတွေ့ရပါလိမ့်မယ်ဒီတခါကျွန်တော်တို့က row တွေကို short ချင်တာမဟုတ်ဘဲနဲ့ control အပေါင်းကိုနှိပ်ပြီးတော့မှတိုးလိုက်တယ်ဆိုရင်လေဘာမှရေးမထားလို့ဆိုရင်နံပါတ်စင်လေးတွေမတက်ဘူးရေးထားတဲ့ဆဲကွက်လေးတွေကိုပဲလိုက်ပြီးတော့မှသူကserial number လေးတွေအစင်လိုက်တက်ပြီးသွားမှာဖြစ်ပါတယ်ဒီတော့ကျွန်တော်တို့အခုဒီမှာဆိုရင်1နဲ့3လေးပြီးတော့ဆဲကွက်လွတ်နှစ်ကွက်ဖြစ်နေတယ်ဒါဆိုရင်ဒီဆဲကွက်နှစ်ကွက်မှာကျွန်တော်တို့ကနာမည်လေးတစ်ခုခုလောက်ကျွန်တော်တို့ရေးလိုက်မယ် enter လေးခောက်လိုက်မယ်ဒါဆိုရင်ကျွန်တော်တို့ဒီမှာအစင်လိုက်လေးဝင်သွားလိမ့်မယ်ဒီမှာသူက9လို့မတက်ဘဲနဲ့အောက်မှာကျွန်တော်တို့6ဆိုပြီးတော့ဖြစ်နေတယ်เนาะဒါဆိုဒီရဲ့အကွက်လေးကို auto fill လေးပြန်ပြီးတော့မှဆွဲချကြည့်လိုက်မယ်အခုဒါဆိုရင်ဒီမှာ1နဲ့3 4 5အစင်လိုက်လေးပြန်ပြီးတော့မှဖြစ်သွားတာကိုတွေ့ရလိမ့်မယ်ဒါလေးကကျွန်တော်တို့လက်တွေ့လုပ်ငန်းခွင်မှာလည်းဒီရဲ့သင်ခန်းစာလေးကအရန်အသုံးဝင်မယ်လို့ထင်ပါတယ်ကျွန်တော်တို့ပစ္စည်းအမျိုးအမည်တွေ item အမျိုးအမည်တွေဒါမှမဟုတ်လူနာမည်စာရင်းတွေရိုက်ထည့်တဲ့အခါမှာ load ပို့လျှော်တွေလုပ်လိုက်တဲ့အချိန်မှာနံပါတ်စင်လေးတွေကအစင်လိုက်မဖြစ်လို့ဘာ formula သုံးရမလဲဆိုရင်တော့အခုသင်ပြပေးတဲ့နီလာလေးတွေအတိုင်းကျွန်တော်တို့လိုက်ပြီးတော့မှပြုလုပ်ပေးလို့ရပါတယ်ဒါဆိုရင်တော့အားလုံးနားလည်လောက်မယ်လို့ထင်တယ်ဒီရဲ့သင်ခန်းစာလေးကိုကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးပါအကယ်၍ကိုယ်တိုင်လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်အကယ်၍ကိုယ်တိုင်လေ့ကျင့်ပြီးသွားပြီကိုလည်းအမှန်တကယ် Excel software ထဲမှာ
ဆဲခွက်တွေကိုကြော်ပြီးတော့နံပါတ်စင်လေးတွေကိုအစင်လိုက်တက်နေပါပြီဆိုရင်တော့ဒီသင်ခန်းစာရဲ့ comment လေးမှာ DONE done ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနာလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ